background music အနေနဲ့အသုံးလုပ်ရတယ်ဒီအရာတွေအားလုံးက free နဲ့သူကပေးထားတယ်
ကိုကျဲတဲ့ရာကိုရွေးပြီးတော့ကိုကျဲတဲ့တန်းစင်လေးကိုအဲ့အနိုင်အမြင့်ဗိုလုံးကိုတုချက်ပြလို့ရတယ်ကိုကျဲတဲ့မျူဇစ်ပြပြီးစတော့ဒန်းဆိုပြီးတော့လုပ်ပြလိုက်ရုံပဲပြီးတော့ကိုကဒီဗီဒီယိုကိုအက်ဒစ်တော့ပြီးသွားပြီးဆိုရင်ကိုကဘယ်လိုအက်စပေါ့လုပ်ရမလဲတချက်လေးဒီမှာဖန်ရှင်ပါတဲ့ဟာလေးတွေကျွန်တော်ဆင်ပြပါရစေဒီမှာအက်တိုက်တယ်ကတ်ဆိုပြီးတော့ပြထားတယ် ไตเติลกูก็บาไตบาคอนเซ็ปต์เนี่ยเราปิดตัวมาเลยสรุปอะไรเลยแท้ลงอย่างเดียวอ่ะผมจะเอาไปชวนเนาะพี่รอไตเติลเนี่ยมาตัวปลาละได้ก็หาก็เราแบ็คกราวด์อนุญาตเปลี่ยนไปเราเปลี่ยนเลยลงอย่างเดียวแบ็คกราวด์มาดาปลาเปลี่ยนยุ้ยมาเลยเนี่ยน่าสวยปลาละยุ้ยเราวิเชลงอย่างเดียวว่ามันจะยังเดี๋ยวมาเปลี่ยนตัวเราอย่างเดียวพี่รอเฮ้ย ဒီတိုက်တယ်ရဲ့ချက်ချင်းကိုလည်းကျွန်တော်တို့ကိုယ်အနေကိုကန့်တပ်ပြီးတော့ဘယ်လောက်ချက်ချင်းဆိုတာပြီးလို့ရတယ်မိုးရှင်းတို့ဒီမှာဖီလ်တာတို့အမျိုးမျိုးဓာတ်ပုံတွေကဒီအော်ရီဂျင်နယ်ကလာစစ်ဒီမှာအက်ဒဗန်ချာကိုကျဲတဲ့ကာလာကိုဒီကနေပြန်ပြောင်းလို့ရတယ်ဖီလ်တာကနေပြန်သွားပြီးတော့โอเคကျွန်တော်ကအော်ရီဂျင်နယ်ပြန်ထားမယ် ဒီနေရာမှာလည်းဒီဖိုတာလုတ်ပြီးလုတ်ထားပြီးသားပြပါတယ်ဒီမှာအိုင်စ်ဘရိတ်ဆိုပြီးတော့သူ့ကိုအော်တိုမက်တစ်နဲ့ခရီးရှင်းလုတ်ထားတဲ့ဟာဆိုတော့ကိုမကျင်းအော်ဒီဂျင်နယ်မှာပြန်ပြောင်းလို့ရတယ်ပြီးတော့ကာလာပြန်ဆူလာလိုက်ရတယ်ဒီတိုင်းပဲကျွန်တော်ဒီမှာသူကဟိုနယူးဗီဒီယိုဆိုတော့တိုက်တယ်ထိုးထားတယ်ကိုကမကျေးဘူးရှင်တက်စ်ကိုပြန်သွားပါမှာကိုကဘာကောင်းရှင်ထဲမှာလည်းဒီရ ဗီဒီယိုနာမည်မဟုတ်ဘဲနဲ့ဥပမာကျွန်တော်ပြင်မယ်ဆိုရင်တော့ပြန်ပြီးတော့ရီအက်ဒစ်လုပ်မယ်နော်အစောနာကနယူးဗီဒီယိုဆိုတော့ကျွန်တော်ကဝီလော့နဲ့မှာလုပ်ထည့်မယ်နော်အဲပေါင်းစတာကဘာပေါင်းစတာသုံးမလဲကိုကျဲတဲ့ပေါင်းစတာသုံးလို့ရတယ်ဒီမှာကိုကျဲတဲ့ဘက်ဂရောင်းဘက်ခံလေးတွေမျိုးမျိုးပြောတော့ပြန်ထည့်လို့ရတယ်ဟုတ်တယ်ဒီပုံစံလေးထားတယ်အဲယူကြည့်ပြီးပြီအစောနာကနယူး ဒီဗီဒီယိုထက်ဒီဟာလေးကကျွန်တော်ကိုကြိုက်တော့ကျွန်တော်ပြန်ပြောင်းလဲအဲ့တိုင်းပဲကိုတို့ကိုတို့လည်းဒီဗီဒီယိုလေးချင်အဖြစ်ကိုကြိုက်တဲ့ပုံစံပြန်ပြောင်းလို့ရတယ်နော်အဲကျွန်တော်ဗီဒီယိုအချမ်ပီယံအတော့ပြီးသွားပြီကျွန်တော်ဘယ်လို export လုပ်မလဲဆိုရင်တော့ဒီနေရာလေးမှာအပေါ်နားလေးမှာ finish video ပြီးတော့ကိုကြိုက်တဲ့ဗီဒီယို clip ပြန်ထည့်လို့ရတယ်ဒီမှာ add နေရာမှာကိုကြိုက်တဲ့ဗီဒီယိုလေးပြန်ထည့်လို့ရတယ်ပြီးသွားပြီဆိုတော့ finish video ဒါမှမဟုတ်ဗီဒီယိုကွာလီတီကိုရွေးချယ်လို့ရတယ်920ရွေးမလား940ရွေးမလားကျွန်တော်တို့က HD ကြိုက်တဲ့ခါကျတော့ high 1080p နဲ့ကျွန်တော် export လုပ်မယ်နော်ဘာလို့ဆိုတော့ဒီအရာကကျွန်တော် YouTube အမှားပြန်တင်နေချိန်တိုင်းတဲ့ YouTube မှာပြန်တင်လာတဲ့ clip Facebook မှာပြန်တင်လာတဲ့ clip ကျွန်တော်ကိုကျဲတဲ့ဟို HD UAP ပြန်တော့ကျွန်တော်ဘယ်မှာသင်ရှိထားမလဲဆိုတာလေးကိုပြန်ပြီးတော့ပြထားပါတယ်အဲကျွန်တော်ဒီညမှာနာဝီလာမြန်မာဆိုတဲ့ဆီလာမျိုးပြထားမယ် export လုပ်မယ်နော် export ဘယ်လိုချက်လဲဆိုတာဆောင်ကြည့်အောင်ဒီ account ကတော့တခုကတော့ watermark ဘာတခုမှမပါဘူးအကုန်လုံး free နဲ့တုံးပြခွင့်ပြရခါကျတော့ဒီအရာအရန်ကောင်းတယ်တကယ်လို့ video editing free software download တာနဲ့ကျွန်တော်တို့သုံးတဲ့ချိန်ကြရင် Pro company watermark လေးတွေ background မှာပါတာမြင်ရပါတယ်အဲကြောင့်ဒီဟာလေးကိုအားလုံးပဲအသုံးတည့်မယ်လို့ညှိုးလင်းရင်းနဲ့ကျွန်တော်ဒီနေရာလေးကိုပြုလို့ရှင်းပြပါတယ်အစောနာကကျွန်တော် video clip လုပ်တဲ့ချိန်မှာကြာချိန်လေးကတစ်မိနစ်တောင်မပြီးပါဘူး export လုပ်တာလည်းမြန်တယ်ပြီးတော့ quality လည်းကောင်းတယ်ဒီမှာထွက်လာပြီကျွန်တော် play ကြည့်အောင်နော်
ဒီနေ့ကျွန်တော်တို့ဒီဗီဒီယိုလေးကိုဖြည့်ပြီးတော့ ဒီဗီဒီယိုကိုကြည့်ချင်ပေ၊ကိုယ်ငြိမ်းရရှိခဲ့ရင်ကျေးဇူးပြုရဲ့ like and share လုပ်ပေးပါ။ကျွန်တော် channel လေးကို subscribe လုပ်ပေးပါ။အားလုံးကိုကျေးဇူးတင်ပါတယ်။